အခုကတော့အဒူဘိုင်းမှာရှိတဲ့လေဆေးကိုရောက်နေတာပါအခုပဲရောက်ပါတယ်ဒါတခြားလေယာဉ်တွေကအတူတူရိုင်းနဲ့ဆက်ရောက်တာတွေ့ရတာပါအဲကြောင့်လူအများကြီးများနေတာတွေ့ပါတယ်